မင်္ဂလာပါဒီကနေ့ပြမယ်လေ့ကျင့်ခန်းလေးကတော့ကျွန်တော်လည်းအရင်ကမေးထားလေးရှိတဲ့လက်ချောင်းတွေတဲမာနေတဲ့လက်ချောင်းတွေမှာရှိတဲ့တဲမာမှုတွေကိုပြည်ရောစီကိုအထောက်အကူပြုမယ်လေ့ကျင့်ခန်းလေး၄မျိုးကိုဝေမျှပေးခြင်းပါတယ်ဗျအရင်ဆုံးလက်ဝါးလေးကိုဖြန့်ထားပြီးရင်လက်ကောက်လေးကိုကျန်တဲ့လက်နဲ့လှိမ့်ပေးရမှာဖြစ်ပါတယ်တစ်ဖက်ကိုစက္ကန့်30လောက်လှိမ့်ပေးရမှာဖြစ်ပါတယ်ဗျဒုတိယလေ့ကျင့်ခန်းလေးကတော့လက်လေးတစ်ဖက်ကိုထောင်ထားပြီးလက်လေးကိုကားထားမယ်နော်ကားပြီးရင်လက်သီးစုပ်မယ်လက်ဝါးပြန်ဖြန့်မယ်လက်ချောင်းတွေကိုရဆိုတော့ကားထားမယ်နော်လက်သီးစုပ်မယ်လက်ဝါးပြန်ဖြန့်မယ်လေ့ကျင့်ခန်းလေးကိုလည်းစက္ကန့်30လောက်ပြုလုပ်ပေးရမှာဖြစ်ပါတယ်ဗျတတိယလေ့ကျင့်ခန်းလေးကတော့ဒုတိယလေ့ကျင့်ခန်းနဲ့ပုံစံတူပေမဲ့လက်ချောင်းလေးတွေကိုစုထားမယ်စုထားပြီးတော့လို့ရှိရင်လက်ချောင်းကိုအပေါ်ကနေစပြီးတော့ကွေးချမယ်လက်ချောင်းဒီ၄ချောင်းကွေးသွားပြီးမှလက်မလေးကိုပြန်သိမ်းမယ်ပြန်ဖြီးတဲ့အချိန်မှာလက်မလေးကိုရင်ထုတ်မယ်လက်ချောင်းလေးကလည်းကပ်ပြီးမှပြန်ဖြန့်ရမှာဖြစ်ပါတယ်နှစ်ဖက်ပေါ့နော်လက်ချောင်းလေးတွေကိုကပ်ပြီးမှကွေးလာမယ်လက်မလေးဝင်လာမယ်လက်မကိုရင်ထုတ်မယ်လက်ချောင်းလေးတွေကပ်ပြီးမှပြန်ဖြီးမယ်လေ့ကျင့်ခန်းလေးကိုလည်းစက္ကန့်30လောက်ပြုလုပ်ပေးရမှာဖြစ်ပါတယ်ဗျစတုထလေ့ကျင့်ခန်းလေးကတော့လက်ချောင်းလေးတွေကတ်ထားမယ်လက်မနဲ့လက်ချောင်းလေးနဲ့လှမ်းထိမယ်ပြန်ဖြီးမယ်လက်မလက်ချောင်းလေးလှမ်းထိမယ်ပြန်ဖြီးမယ်လေ့ကျင့်ခန်းလေးကိုလည်းစက္ကန့်30လောက်ပြုလုပ်ပေးရမှာဖြစ်ပါတယ်ဗျဟုတ်ကဲ့ကျွန်တော်အခုပြခဲ့တဲ့လေ့ကျင့်ခန်းလေး၄မျိုးကလက်ချောင်းတွေမှာရှိတဲ့တင်းမာမှုတွေကိုပြည်ရောစီကိုအထောက်အကူပြုမဲ့လေ့ကျင့်ခန်းလေး၄ခုဖြစ်ပါတယ်ဗျလေ့ကျင့်ခန်းလေးတွေကမိတ်ဆွေတွေအဆင်ပြေမဲ့ကြိုးရှိမှုလို့ကျွန်တော်မျှော်လင့်ပါတယ်ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပြီးတော့လည်းအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကတော့ကိုဦးလေးပါပေါင်200ကျော်တဲ့သူတွေလည်းအလုပ်များလို့လေ့ကျင့်ခန်းအတွက်အချိန်မပေးနိုင်တဲ့ busy professional 900ကျော်ကိုအိမ်မှာနေရင်ပြန်လည်ကျန်းမာလာစေခဲ့တဲ့ rehab system နဲ့ကိုညီလေးပြပေးနေတဲ့ fellows guide တယောက်ဖြစ်ပါတယ်